video လေးရိုက်ကြည့်တဲ့အခါမှာဆိုလို့ရှိရင်အလင်းရအားကောင်းတဲ့နေရာမှာရိုက်လို့ကောင်းတယ်ပြီးတော့သူက JIO EIS Electronic Image Stabilization ပါတာဖြစ်တဲ့အတွက်ကြောင့်မလို့ဟန်ဒီလို vlog ရိုက်တဲ့သူအတွက်ဆိုလို့ရှိရင်တော်တော်လေးငြိမ်အောင်တွေ့ရတယ်အရန်ကြီး shake မဖြစ်သွားဘူး blogger တွေအတွက်ဆိုလို့ရှိရင်အဆင်ပြေတယ်လေဒီဖုန်းလေးอ่ะဆိုလို့ရှင်အကောင်းဆုံး vlog camera ဖုန်းဆိုပြီးတော့ဒါ through tag line တိုင်းပြောသွားတယ်ပေါ့เนาะနောက်တစ်ခုကတော့ multi video ဖြစ်ပါတယ်အခုနောက်ပိုင်းမှာခက်စားလာတဲ့အရှိ camera ရောအနောက် camera ရောသုံးပြီးတော့ split video လေးလုပ်လို့ရတဲ့ဟာမျိုးလေးပေါ့ဒါလေးကလည်းမဖြစ်မနေပါလာတယ် discrete ပုံစံအရှိ camera ရောအနောက် camera ပြီဆိုလို့ရှိရင်လည်း beauty mood ကလည်းမဖြစ်မနေထည့်ပေးထားတယ်။ဟန်ဒီတို့မျက်နှာလေးတွေကို smooth ဖြစ်နေအောင်ဘာသက်ပတ်ဒီ application ကိုမှသုံးပြီးတော့ပြင်စရာမလိုအောင်လုပ်ပေးထားတယ်။ 4K ကို 30 frame per second ရိုက်လို့ရတယ်။ 1080p ကို 60 frame per second ရိုက်လို့ရတယ်။ရိုက်ပြီးသွားပြီဆိုလို့ရှိရင်လည်းဟန်ဒီတို့ video ကို short movie editor နဲ့ပြန်ပြီးတော့ edit လုပ်လို့ရသေးတယ်။ slow mo video လေးတွေလည်းရိုက်ကြည့်ခဲ့သေးတယ်။နောက်တစ်ခုအားရဖို့ကောင်းတာကသူက promote မှာဟန်ဒီ raw photo တွေထုတ်ပေးတယ်။ 25 map ထိတောင်ရှိတယ်။selfie camera က 32 megapixel f2.4 နဲ့ 32 megapixel ဖြစ်တဲ့အတွက်ကြောင့် resolution နဲ့အရင်များတယ်။ဟန်ဒီရိုက်ထားတာမြင်ရတဲ့အချိန်ပဲကြည်တောက်နေတာပဲ။ live view နဲ့သူအတွက်ဆိုလို့ရှိရင်တော့အဆင်ပြေလိမ့်မယ်။ camera ရဲ့ color လေးရာဆိုလို့ရှိရင် skin tone လေးတွေညက်တယ်။ပြီးလို့ရှိရင် HDR ပါရတယ်။ပုံထွက်ကဆိုလို့ရှိရင် color လေးတွေစုတယ်ဟိုဘာရောအနေနဲ့ပြောရမယ်ဆိုလို့ရှင် Honor 70 Lite ရဲ့ကင်မရာလေးอ่ะဆိုလို့ရှင် 16 level Neva Thread တယ်လို့ပြောရမှာပဲအခုကာလမှာကိုပိုင် vlog လေးတွေရိုက်ချင်နေတဲ့သူတွေအတွက်ဆိုလို့ရှင်တော့ဟန်ဒီက recommend ပေးလို့ရတယ်ကင်မရာကဟန်ဒီဓာတ်ပုံရိုက်မယ်ဆိုလို့ရှင်လည်းကာလာမန်နာလေးကတော့ဟန်ဒီသဘောအကျဆုံးပဲ skin tone လေးတွေလည်းညက်တယ်မင်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်အဆင်ပြေလိမ့်မယ်
ဘယူတီမုတ်မှာဆိုလို့ရှိရင်လည်းဟန်နီတို့ရိုက်တဲ့အခါမှာကိုကြိုက်တဲ့ level လေးရွေးချယ်လို့ရတာဟာလေးရှိတယ်။ပြီးတော့ဟန်နီတို့ဗီဒီယိုကြီးရိုက်ပြီးသွားပြီဆိုလို့ရှိရင်လည်းသူ့မှာကဟန်နီပြန်ပြီး update လုပ်ရတဲ့function လေးတွေပါတယ် software ဘိုင်းမှာပေါ့နော် upgrade မြင့်ပင်ထားတာလေးရှိရယ်ဆိုတော့ third party application တွေကိုသုံးစရာမလိုတော့ပြီးတော့နောက်တစ်ခုကဟန်နီတို့ design ဘိုင်းလေးကိုပြောအောင်ဖုန်းလေးကမြင်တဲ့အတိုင်းပဲ design လေးကဆွဲဆောင်မှုအရန်ရှိရယ် curve ပုံစံလေးပေါ့နော်အနောက်ကလည်း curve အရှိကလည်း curve display ကိုသုံးပေးထားတယ်ဒီဖုန်းလေးရဲ့ဒီ design ဘိုင်းကိုအကြိုက်ဆုံးပြောပါဆိုလို့ရှိရင်ဟန်နီကကင်လိုက်တာနဲ့ရှုပ်ခနဲပါလာတာပေါ့နော်ပေါ့ပေါမှုရှိတယ်ကြစ်လက်မှုရှိတယ်အယောင်တွေကဆိုလို့ရှိရင်သူမှာ Midnight Black နဲ့ Crystal Silver ဆိုတော့ Midnight Black လေးက Premium ဆန်ပြီးတော့ Elegant ဖြစ်တယ်ယောက်ျားလေးတွေပို့ပြီးတော့သဘောကျလိမ့်မယ် Crystal Silver လေးကထူးထူးခြားခြားလေးပဲငွေမုံလေးတွေကျင်းနေတဲ့အပြင်ကြောက်လေးတွေစီထားတဲ့ပုံစံပေါ့နော်လေးတောင်ကွက်လေးတွေကတော်တော်ချစ်ဖို့ကောင်းတယ် Design ဘက်မှာဆိုလို့ရှိရင်အရန်ကိုကြစ်ကြစ်လက်လက်ရှိတယ်ဒီဖုန်းရဲ့ Specification လေးမှာနည်းနည်းလေးပြောပြမယ်သူ့ရဲ့ Display က OLED Display အဲ့ဒါအောင်မှ Curve ဖြစ်သွားတယ်ရတဲ့အတိုင်းပဲဖုန်းကလုံးဝလုံးဝ 100% full view display လို့မျိုးခံစားရတယ်။အပေါ်ပန့်ချိုးလေးတွေရာဆိုလို့ရှင်လေတေးသေးလေးပဲ။ဗီဒီယိုက OLED display မှာ 1 billion color ဖြစ်တဲ့အတွက်ကြောင့်မလို့ display ကစုံတောက်နေရပဲ။ဗီဒီယိုကိုအားရပါးရကြည့်ချင်တဲ့သူသက်ဆိုလို့ရှင်တော့ဒီဖုန်းလေးကလုံးဝကွက်တီပဲ။ပြီးတော့ aperture mirror ဖုန်းမှာ 120Hz သုံးမိထားတာဆိုတော့အားရဖို့ကောင်းတယ်လို့ပြောရမှာပဲ။ performance ဘိုင်းအတွက်ဆိုလို့ရှင်တော့ Snapdragon 778G Plus 5G processor သုံးမိထားတဲ့10 nanometer ဖြစ်ပါတယ်။ဒီ processor လေးဟာဆိုလို့ရှိရင်ဟန်နီတို့ဒါ upper mirror chipset တစ်ခုဖြစ်တယ်။day to day usage နဲ့ gaming mic အတွက်ဆိုလို့ရှိရင်အဆင်ပြေတယ်လို့ပြောရမယ်။ဟန်နီတိတိချာချာ performance ကိုသုံးကြည့်ပြီးတော့ full review မှာပြန်ပြောပေးပါမယ်။ storage ရဆိုလို့ရှိရင်တော့ 8GB RAM 256GB ROM နဲ့ဝယ်ယူလို့ရရှိနိုင်မှာဖြစ်ပါတယ်။ software ဘက်မှာဆိုလို့ရှိရင်တော့သူက Android Drive ကိုအခြေခံထားတယ် Magic UI 7.1 ကိုသုံးပေးထားတယ်။ Magic UI 7.1 ကဆိုလို့ရှိရင်ဟန်နီတို့ဒါ application လေးတွေပြီးလို့ရှိရင် icon လေးတွေသွားအထားတူလေးတွေပေါ့နော်အဲ့ဒါလေးကဆိုရင် smooth ဖြစ်တယ်လို့ပြောရမယ်။ဘက်ထရီကတော့ 4800mAh ဘက်ထရီကို 66W fast charging ထည့်ပေးထားတယ်။ 66W နဲ့ဆိုလို့ရှိရင်တော်တော်လေးကိုမြန်မယ်။ reverse charging ကိုလည်းထည့်ပေးထားတယ်။ security ဘိုင်းမှာဆိုလို့ရှိရင်တော့ optical under display fingerprint မှာတော်တော်လေးကိုမြန်တယ်။ jewelry ဆင်းသုံးလို့ရမယ်။ Honor 7T လေးရဲ့ထူးခြားချက်ကိုပြောပါဆိုလို့ရှိရင်သူက ESA award ပေါ့နော် best buy phone ဆိုပြီးတော့ဒါ recognition ပေးထားခံရတဲ့ phone တစ်လုံးဖြစ်တယ်။လို့ဆိုတော့ဟန်နီအရင်လဲစိတ်ဝင်စားတယ်ဟန်နီကင်မရာကိုဆန်းကြည့်ပြီးပြင်မဲ့တခြား specification လေးကိုလည်းတည်တည်ချာချာဆန်းပေးသွားဖို့ရှိတယ်စိတ်ဝင်စားလို့ရှိရင်ဘာလေးတွေထပ်ပြီးသိချင်လဲဆိုတော့ဟန်နီကို comment အောင်မှာပြောပြသွားပါ jewelry ဆင်းကိုတုံးလို့ရပါတယ်ကဲဒီလိုဆိုတော့ဟန်နီတို့ Honor 70 နဲ့ပတ်သက်ပြီးတော့အပြည့်အစုံသိသွားပြီလို့ထင်ပါတယ်ဒီဖုန်းလေးနဲ့ပတ်သက်ပြီးတော့ထပ်ပြီးသိချင်တာရှိလို့ရှိရင်ဟန်နီကို comment အောင်မှာမေးခဲ့ပေးပါလောလောဆယ်တော့ဟန်နီက first impression မှာဒီဖုန်းလေးရဲ့ design ဘိုင်းနဲ့ build quality ဘိုင်းပြီးတော့ camera ဘိုင်းကိုတော်တော်လေး impressive ဖြစ်မိတယ်Apple Mirage ဖုန်းတစ်လုံးလို့မထင်ရဘူးဒီဖုန်းလေးကဆိုလို့ရှိရင် Premium ဆန်တဲ့ Flagship ဖုန်းတစ်လုံးလို့ထင်ရတယ်လို့ဟန်နီပြောရတဲ့ဤကောင်ထုတ်လိုက်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် Like and Share လုပ်ပေးသွားပါနောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးပဲတက်တာ